မရိယာကတော့မရိယာအားရံပြည့်နေရတယ်။အာချစ်သူတတန်တနည်းခွဲမမမီမမမီเรื่องเนี่ยปะทะไปแล้วยังซีเรียสด่าไปแล้วเลิกผิดตาမျိုးไม่ฉิอยู่แอนนิเวอร์ซารีเมจรีมาไม่ห่อไอ้เท่มาผิดปอลาได้คันซาเจ็ดอันใดมั้ยเล็ดส่องโซแล้วไปไล่ตาเว้ยเอออะไรမျိုးยังอดีตจ่ายเนี่ยไปตาမျိုးไม่ฉิอยู่แล้วไอ้เจ้ามึงโหตะคาเลยได้เมยว่ะอะกูรอดีละเเละมาซะเนาะตะนิดเนี่ย9ลาปีมาบ่เนาะตะนี้โหยังไม่ปิดอ่ะเยสร่าไม่ใช่ตะหลอกว่ะตะเน่เนี่ย9ละแล้วတော့บ่だแม้แต่ตะเกยใส่แท้มาโหกูใส่แท้มาเลยตู้บ่ตะเกยสิ่มันเนี่ยตู้ก็เลยกูบ่สิ่มันในคาจะบลาไปยังผิดเยผิดบ่เนาะเอลุเป็ดตั้วเลยสอတော့ไม่ใช่อูอ่ะเอลุยังผิดแหละคณะว่ะเว้ยตู้อปออใจซองอัจฉะก็တော့เอลุโยต้าอ่ะบ่เนาะအဲ့လိုဘသူကိုဘသူအပေါ်ကိုမစိုးယူသားရယ်ပေါ့အဲ့ဒီတစ်ချက်ကလေးကိုအရာသဘောကျတယ်ကျန်တာရေကတော့အမြင်ကက်တာရေလည်းရှိရပါဘူးအဲ့တော့သူ့သဘောကျတာကျွန်တော်တီးခင်တာကျွန်တော်သဘောမကျတာကျွန်တော်နိုင်ကျင်တာနိုင်ကျင်တာတအားတော့လည်းကျင်တာမဟုတ်သူလည်းကျင်တယ်သူလည်းကျောင်းရဲနိုင်ကျင်တယ်ပြောပါမယ်အဲ့လိုအနိုင်ကျင်တယ်ဆိုတာအတောက်နဲ့တောက်ကတည်ရမလားအဲ့လိုနိုင်လို့ရတဲ့အချိန်ဆိုအဲตุงเอาไหนน้อมเลยซะอกกูโจมีเปียกูอ่ะยังปี้ไหนไล่ตาမျိုးတော့ရှိအောင်တောင်းနေတယ်ခုချိန်ဒီတော့အပြည့်ဝနားလည်နိုင်တာဆိုတော့ပြည့်ဝနားမလည်နိုင်သေးပါဘူးဒါတော့အကုန်လုံးဝင်ခံတာပေါ့เนาะရှားကိုရိုင်းကလည်းအဲ့လိုပြည့်ဝသူနားလည်မပေးနိုင်သေးဘူးဟုတ်လိုပဲတခုညှိလိုက်တခုပေါ်လာလိုက်အေးပေါ်လာတခုထပ်ညှိလိုက်ပြီးနောက်တစ်ခုပေါ်လာလိုက်အဲ့လိုညှိမဆုံးနိုင်ဖြစ်နေတော့နားလည်ဘူးညာလိုပါသေးတယ်အခုမှလည်းတနှစ်ကျော်လောက်ပဲရှိသေးတယ်လေရှားလို့ညောင်စလုံးအလုပ်တွေသူလည်းအခုမှအလုပ်စားလုပ်ခါစားဆိုသူလည်းအများကြီးလုပ်လို့ရအောင်ပဲရှားလည်းအလုပ်တွေအများကြီးလုပ်ရအောင်ပဲပေါ့နော်ပြီးတော့အရန်ကို perfect ဖြစ်ပြီးတော့ပြည့်စုံလာတဲ့တစ်ချိန်ကြာပြီပေါ့နော်နှစ်ဖက်မိဘကိုလည်းအလိုပြန်ကြည့်နိုင်တဲ့အချိန်ကိုယ်အတွက်လည်းကိုယ့်ဟာကိုယ်စိတ်မပူရတဲ့အချိန်လောက်ကြတော့မှပဲရှားတို့စဉ်းစားမှပေါ့ဟုတ်သူနဲ့ရှားနဲ့ဟိုချစ်ခင်အားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုရှားတို့ကျေးဇူးအများကြီးတင်ပါတယ်ဒီထက်ပိုပြီးတော့လည်းရှားတို့အားပေးပါဝေဖန်ပေးပါဆုံးမပေးပါလို့ရှားမေတ္တာရက်ခံပါတယ်ဟုတ်ကျေးဇူးတင်ပါတယ်